ောကမှာရှိတဲ့လူတော်များများအစွဲလန်းကြည့်ကြပါလေ။ဟုတ်ပါပြီ။ဘာလို့စွဲလန်းတာလဲ။တချို့တွေကသူတို့ပိုင်ဆိုင်မှုချစ်သူဇနီးမယားသားသမီးဆွေမျိုးအိမ်စတာတွေကိုစွဲလန်းကြပါလေ။အဲ့ဒီလိုလူတွေတည်ဆုံတဲ့အခါမှာတော့စွဲလန်းစိတ်ကြောင့်ပဲမကောင်းတဲ့အပေပုံကိုရောက်လာပါတော့တယ်။တရေပိတ်တာဘောကိုအများဆုံးရောက်လာသူတွေကတော့အစွဲလန်းကြည့်သူများဖြစ်ပါတယ်။ဟုတ်ကဲ့အခုပြောပြမယ့်ဇလန်းလေးကလည်းအစွဲလန်းကြောင့်ဖြစ်ပေါ်လာတဲ့ဇလန်းလေးဖြစ်ပါတယ်။ရှမ်းပြည်နယ်ရက်ဆောင်မြို့အနီးမှာရှိတဲ့နတ်မွန်ရွာလေးမှာတောင်တန်းပြားရဲ့အလှပတွေကိုအထူးခံစားနိုင်ပြီးတော့အလွန်အေးချမ်းသာရတဲ့နေရာဒေသတစ်ခုဖြစ်ပါတယ်။အဲ့ဒီဒေသကိုအလေရောက်လာသူတစ်ယောက်ကတော့ထုံးစံအတိုင်းမိုးဆူရဲဖြစ်ပါတယ်။မိုးဆူရတော့အသက်20ဝန်းကျင်ရှိနေပါပြီ။တက္ကသိုလ်ကျောင်းသားလူငယ်လူရတဦးဖြစ်ပြီးတော့စွန့်စားရခြင်းကိုဝါသနာပါသူပြီးစာမေးပွဲအပြီးမှာတော့တက္ကသိုလ်ကျောင်းပိတ်ရရှိမှာမျိုးပြနဲ့ဝေးကွာလေးရှိတဲ့သူ့ရဲ့ဖခင်အမျိုးတွေရှိရာနတ်မွန်ရွာလေးကိုအရောက်လာခဲ့ပါတော့တယ်။မိုးဆူတယောက်ပထမဦးဆုံးရက်ဆောင်မျိုးကားနဲ့စီးပြီးလာခဲ့ပါတယ်။ပြီးတော့နမ်ခုတ်ကိုလှဲနဲ့ခီးစစ်ခဲ့ပါတယ်။အဲဒီရမှာတစ်ဆင့်နမ်ခုတ်ရဲ့အနောက်ဘက်မှာရှိတဲ့နမ်ခုတ်ချောင်းကိုကူးပြီးတော့ခစ်တမြသွားတဲ့အခါမှာတော့မိုးဆူတယောက်နမ်ဦးရွာကိုရောက်တော့ညနေတောင်ဆောင်းနေပါပြီ။မိုးဆူငငယ်တုန်းကတော့အဲဒီရွာလေးကိုဖခင်ဖြစ်သူနဲ့အချိန်ချင်းသွားခဲ့ပြီးပါတယ်။ဒါကြောင့်သာမိုးဆူတယောက်ရွာလေးကိုအခက်ခဲမရှိမီးမြန်းစရာမလိုဘဲနဲ့ဖြောင်းပြောင်ဖြူဖြူရောက်လာခြင်းဖြစ်ပါတယ်။ရွာထဲမှာတော့အိမ်လေးတွေကစီစီရီနဲ့ဆောက်လုပ်ထားပြီးတော့ရှမ်းတိုင်းရင်းသားများနဲ့လီစုလူမျိုးများနေထိုင်ကြပါတယ်။မိုးဆွေတယောက်ရွာငယ်လေးကိုရောက်တာနဲ့ရွာဝေဝမှာသူ့ကြိုတင်အကြောင်းကြားထားတာကြောင့်သူ့ဦးလေးနဲ့သူ့ဦးလေးရဲ့သားဖြစ်သူသူ့ညီဝမ်းခွဲကလာကြိုပါတယ်။မိုးဆွေတယောက်အိမ်ရောက်တာနဲ့အထောက်ချခြေလေးသက်စင်ရေမိုးချိုးပြီးသူ့အတော်ဖြစ်သူရဲ့လက်ရာဖြစ်တဲ့ညနေစာကိုစားပြီးတော့အိယာဝင်ခဲ့ပါတယ်။နောက်တစ်နေ့နဲ့ခင်မှာတော့မိုးဆွေတယောက်အိယာကနေစောစောစီစီနိုးလာခဲ့ပါတယ်။မိုးဆွေရဲ့ညီကတော့မိုးဆွေလာလေတာကြောင့်ပျော်မြူးနေပုံရပါတယ်။အချိန်တိုင်းလိုလိုပဲအကူဖြစ်သူရဲ့မိုးဆွေအနာမှာတွေ့ကပ်ပြီးတော့မပြင်းရလေအောင်သူ့ရွာအကြောင်းလေးတွေပြီးတော့တော်ရဲရထူးဆန်းပွဲဇလန်းလေးတွေကိုပြောပြနေပါတယ်ဒီလိုနဲ့တရက်မှာတော့မိုးဆွေရဲ့ဦးလေးကမိုးဆွေကိုထူးဆန်းတဲ့စကားတစ်ခုကိုပြောလာပါတော့တယ်အဲ့ဒါကတော့စွန့်စွန့်စားစားနဲ့အလုပ်တစ်ခုရှိတဲ့အကြောင်းအဲ့ဒီအလုပ်ကိုစွန့်စွန့်စားစားလုပ်ရင်းနဲ့ပဲချမ်းသာမယ်ဆိုတဲ့အကြောင်းကိုမိုးဆွေကိုပြောပြလာပါတော့တယ်မိုးဆွေဆိုတာကလည်းစွန့်စားခြင်းနဲ့စိတ်ကအပြည့်ရှိတဲ့လူမဟုတ်ပါလားချမ်းသာတာမချမ်းသာတာဘေးချိတ်စွန့်စားရမယ့်အလုပ်ဆိုရင်ဦးလေးနဲ့လိုက်လုပ်မယ်လို့ကတိပေးလိုက်ပါတယ်အဲ့ဒီခါမှာတော့ဦးလေးဖြစ်သူကမင်းဘာမှလုပ်စရာမလိုဘူးငါတို့နဲ့တော်တဲ့ကိုအဖော်လိုက်ပေးရုံပဲအတွေ့အကြုံရအောင်မင်းကိုခေါ်တာဟိုဘက်ရွာကငါရဲ့တငယ်ချင်းအောင်လန်းစရာတယောက်လည်းခေါ်ထားတယ်မနဲ့ဖန်နဲ့နဲ့ခင်းစောစောငါတို့ရွာကနေခီးထွက်ကြမယ်လို့မိုးဆူပြောလာပါတယ်ပြီးတော့တကိစ္စကိုဘသူ့မှမပြောဘူးလေပြောလာခဲ့ပါတယ်မိုးဆူတယောက်ဦးလေးရဲ့စကားကြောင့်စိတ်သိမ်းမွေးကြီးများတောင်ထလာခဲ့ပါတယ်ဘလို့စိတ်လုံရှားစရာစွန့်စားစရာတွေများရှိမလဲဆိုပြီးတော့စိတ်လုံရှားနေရကြောင်းအဲ့ဒီညမှာတော်တော်နဲ့အိတ်မပြောခဲ့ပါဘူးဒီလိုနဲ့မိုးဆွေတယောက်မနှခင်စောစောမှာအိတ်ရနိုးလာခဲ့ပါတယ်အားလုံးကအစင်းသင်းဖြစ်နေကြပါပြီမိုးဆွေတယောက်မျက်နာတက်ပြီးမနှစာစားကဆောင်းသားလေးခါကြထိုးကဦးလေးဖြစ်သူနဲ့လိုက်ရန်အတွက်အသည့်အနေထားရှိနေပါပြီဦးလေးကတော့အိမ်ရှိမှာပစိမ်းတယောက်နဲ့စကားပြောနေပါတယ်အဲ့ဒီလူကတော့ရှမ်းလွအိတ်ကြီးလွှဲထားပြီးလေပင်းမှာလည်းအဆောင်ပရီးတွေရှုပ်ပွားနေရလို့ဆွဲထားပါတယ်ဦးလေးပြောတဲ့တစ်ဖက်ရွာအောင်လန်းစရာဆိုတာဖြစ်ပါလိမ့်မယ်။မိုးဆွေစိတ်ထဲမှာငါတို့သွားမယ့်နေရာကဘလို့နေရာမို့ကြောင့်လဲပြီးတော့အောင်လန်းစရာဘာကြောင့်ပါလာရလဲဆိုပြီးတော့စဉ်းစားနေမိပါတယ်။မနေနိုင်တဲ့အဆုံဘေးနားမှာရှိတဲ့သူ့ရဲ့ညီဝမ်းခွဲကိုမေးလိုက်ပါတယ်။ဘာလို့အောင်သွားဖို့လဲဆိုပြီးတော့မေးလိုက်တာပါ။အဲ့ဒီခါမှာတော့သူ့ရဲ့ညီကကျွန်တော်တို့အုတ်ကူသွားဖို့ကြမလို့တဲ့။မိုးဆွေတယောက်စိတ်သိမ်းမွေးများပင်ထားသွားပါတယ်။မလိုက်ဖဲနေရင်ကောင်းမလားလို့တောင်စိတ်ထဲကတွေးမိလိုက်ပါတယ်။ဒါပေမဲ့လည်းငါထင်တယ်လို့ဟုတ်ချင်လို့ဟုတ်မှာပါဆိုပြီးတော့သူ့ပေးထားတဲ့ဂရီတိုင်းဦးလေးနဲ့အတူခရီးလိုက်ပါဖို့ဆုံးဖြတ်လိုက်ပါတယ်။ဆူဆွနေတဲ့တပည့်များစွာရဲ့အထီးတွေ့တချို့ကြောင့်ပုံမှန်ထက်ပိုပြီးတော့အေးချမ်းတယ်လို့ခံစားရပါတယ်။လမ်းတစ်လျှောက်လုံးအတားအဆီးဖြစ်နေတဲ့တပည့်တချို့ကအကိုင်းခက်တွေကိုရှေ့ဆုံးမှဥဆောင်သွားသူမိုးဆူရဲ့ဦးလေးကလက်ထဲမှာရှိတဲ့ဓားနဲ့ပိုင်းဖြတ်သွားပါတယ်။အတန်ကြာအောင်သွားပြီးနောက်မှာတော့တောနစ်လာနဲ့အမျှပတ်ဝန်းကျင်ကပိုပြီးတော့တိတ်ဆိတ်သွားပါတယ်။ကျင်းငယ်များရဲ့အတန်ကိုပင်မကြားတော့ပါဘူး။ဒီလိုတွေ့ရွေ့ချင်းသွားနေရာကနေခေါင်းဆောင်ဖြစ်သူဦးလေးရတနေရာအရောက်မှာတော့စမသွားပဲရက်လိုက်ပါတယ်အဲ့နောက်အားလုံးသူ့အနီးလာရဲ့အချက်ပေးပြီးပတ်ဝန်းကျင်ကိုအချက်ပြပါတယ်မိုးဆွေမြင်လိုက်ရတာကတော့ပပက်လေမှာမြေပုံတွေဟိုတစဒီတစပြန့်ကျင်းနေရပါဦးလေးရကဲငါတို့ရှာနေတဲ့နေရာတော့ရောက်ပြီးပထမဆုံးဒီမြေပုံတွေလိုက်ကြည့်ကြမယ်ဆိုပြီးတော့ဥဆောင်ပြီးပြောပါတယ်ကျွန်တော်လဲမြေပုံတွေဘာဖြစ်လို့လိုက်ကြည့်ရမှာလဲလို့ညီဝမ်းခွဲဖြစ်သူမေးလိုက်ပါတယ်ညီဝမ်းခွဲဖြစ်သူကတနေရာကိုလညုံညွံ့ပြပါတယ်အဲ့ဒီနေရာကိုမိုးဆွေတို့လျှောက်စလုံးသွားကြပါတယ်။အောက်ကူတော့အောက်ကူတစ်ခုပါ။ဒါပေမဲ့လို့
ကျွန်တော်မြင်နေကြလူသေးကောင်တွေမြုပ်တဲ့အုပ်ကူမျိုးမဟုတ်ပါဘူး။ပြီးတော့နေပုံလိုလည်းမဟုတ်ပါဘူး။ချောက်ခဲတွေနဲ့တိတိကျကျစီထားတဲ့ကုငယ်လေးပါ။အမြင်အားဖြင့်တော့သုံးပေခန့်ရှိပါတယ်။မြေပုံတွေလိုစုပုံနေခြင်းမဟုတ်ဘဲနဲ့တနေရာမှာတစ်လုံးနှလုံးခန့်သာရှိပါတယ်။အဲ့နောက်ခက်လန်းလန်းရောက်မှနောက်ကူတစ်လုံးကိုထပ်တွေ့ရပါတယ်။ဒီလိုမျိုးကူတွေကဟိုတစားဒီတစားနဲ့ပြန်ကျဲပြီးတော့ရှိနေရပါ။ဟုတ်ကဲ့ပါ။သူတို့အခုရောက်နေတဲ့အုပ်ကူဘေးနားမှာတော့အိုးခွစ်ပကံတွေပြန်ကျဲနေတာကိုအားလုံးတွေ့ရပါတယ်။ဦးလေးပြောပြတာကသူတို့ရွာမှာဓလေ့တစ်ခုရှိတယ်တဲ့။သူတို့ရွာသူရွာသားတွေတည်တဲ့အခါမှာတနေရာနဲ့စုပြီးတော့တင်းချိုင်းတွေကိုမမြုပ်ကြဘူးတဲ့။လူသေးရင်လူသေးအလောင်းကိုတည်လာပြီးတော့တေသူနဲ့ဆွေမျိုးနီးစပ်သူကလက်ထဲမှာအသင့်ပါလာတဲ့ကျက်ဥကိုမြေပြင်မှာဂေါ်လီလှိမ့်တယ်လို့လှိမ့်ပြီးတော့အဲ့ဒီကျက်ဥကမြေပြင်မှာလှိမ့်သွားရင်နဲ့ကျက်ဥကွဲတဲ့နေရာမှာအလောင်းကိုမြုပ်တာတဲ့။ထူးဆန်းတာကကျက်ဥကတော်တော်နဲ့လည်းမကွဲဘူးတဲ့။အားလုံးယူဆကကျက်ဥကွဲတဲ့နေရာမှာတေသူရဲ့ဝိညာဉ်ပြောတဲ့နေရာဆိုပြီးတော့ယုံကြည်ကြတယ်လေ။တချို့ဆိုရင်ကျက်ဥကရွာနာအိမ်နားမှာနေကွဲသွားလို့အဲ့ဒီမှာပဲမြုပ်လိုက်ရတာလေးရှိတယ်ဆိုပြီးကျွန်တော်ပြောပြလာပါတယ်။ပြီးတော့သူတို့ရွာသူရွာသားတွေကတည်တဲ့အခါမှာတေသူအသက်ရှင်တော့ကပိုင်ဆိုင်သမျှပစ္စည်းတွေကိုလည်းတေသူနဲ့အတူမြုပ်နှံပေးလေးရှိတယ်ဆိုပြီးတော့ပြောပြလာတာပါ။ပြီးတော့တစ်နှစ်ကိုတစ်ခါပဲဖြစ်ဖြစ်နှစ်နှစ်ကိုတစ်ခါပဲဖြစ်ဖြစ်တေဆုံးသူရဲ့အုပ်ကိုလာပြီးတော့ဆွေမျိုးရင်းချာတွေကအစားအသောက်တွေနဲ့ကတော့လေးရှိတယ်ဆိုပြီးတော့လည်းပြောပြလာပါတယ်။အခုသူတို့နီးမှာရှိတဲ့အုပ်ကိုဘေးမှာဆိုရင်ပကံတွေကပြန်ကျဲနေပါတယ်။ပြီးတော့ပကံတွေကြီးချင်းအဖြစ်ပကံနေရအကောင်းစားဖြစ်နေရကြောင့်တထိတ်တူရဲ့ကူဖြစ်တယ်ဆိုတော့သူ့ဦးလေးကယူဆပြီးတော့တုံးတက်လိုက်ပါတယ်။မိုးဆွေကတော့ဘေးကနေပွဲကြီးပြိတက်လုံနေပါတယ်။ညီဝမ်းခွဲဖြစ်သူကအသင့်ယူလာတဲ့ခေါပြားနဲ့ပေါက်တူကိုအသင့်ပြင်ထားပါတယ်။အောက်လန်းဆရာကြီးကတော့သူ့တက်ကြောင်းတဲ့အစီရင်ချို့ကိုအဲ့ဒီအုပ်ကူမှာပြုလုပ်ပြီးတော့အဲ့ဒီအုပ်ကူနေရာကိုတူးကြပါတယ်။သုံးယောက်သားတက်ညီလေးညီတူးမှုကြောင့်မြေပုံလေးကတော်တော်လေးထင်သာမြင်သာရှိလာပါတယ်။ထူးခြားတာကမြေပုံရဲ့အောက်မှာကျင်းမရှိဘဲနဲ့မြေပုံရဲ့အပြားမှာမြေထဲမှာဂလိုင်ဖွဲပြီးတော့အုတ်ကူလိုလှုပ်ထားတာကိုတွေ့ရပါတယ်။မိုးဆွေတယောက်အလောင်းကောင်ကြီးကိုလည်းလှမ်းမြင်နေရပါတယ်။မြုပ်ထားတာနှစ်ကြာနေဖြစ်တာကြောင့်အယိုးစုီသာဖြစ်နေပါတယ်။အဲ့ဒီအယိုးစုီမြေပြင်ပေါ်ဘွားကနေပေါ်လာတဲ့မိုးဆွေတယောက်ကြောက်ရွံ့မှုကိုစူးစားပြီးတော့တွန်းလှန်နေရပါတယ်။တကောလုံးပတ်ဝန်းကျင်ရဲ့အေးတက်တဲ့သားလုံးပြီးလူသေးကောင်ကဲ့သို့ဖြူဖက်ဖြူလျှော်အေးဆက်လာပါတယ်။အဲ့ဒီကြောက်ရွံ့မှုကြီးကိုပို့ပြီးတော့ပံ့ပိုးပေးတာကတော့အလောင်းကောင်မှထွက်လာတဲ့မနစ်မျိုးပွဲရာအပုံနဲ့ကြီးပါမိုးဆွေတယောက်အပုံနဲ့ကိုမခံနိုင်တာနဲ့အန်ချလိုက်ပါတယ်ပြီးတော့ပါဆက်ကလည်းနန်လိုက်တာဗျာဆိုပြီးတော့អော်လိုက်ပါတယ်အဲ့ဒီခါမှာတော့ဂူဖောင်းနေသူ၃ဦးကသူ့ကိုအန်ဩသလိုကြည့်ပြီးညီဝမ်းခွဲဖြစ်သူကသူ့တို့မှာဘာအပုံနဲ့မှမရကြောင်းအကူမနောက်ပါနဲ့ဆိုပြီးတော့ပြောလာပါတော့တယ်မိုးဆွေတယောက်အဝေးကနေကြည့်ရတော့မှပဲအပုံနဲ့ကြီးကတော်တော်ကိုခေါင်းကန့်အောင်လို့ခံစားနေရပါတယ်သူတို့အနည်းရလူတွေကအနံ့မရဘူးဆိုတော့မိုးဆွေတယောက်ပို့ပြီးတော့ကြောက်သွားပါတယ်မိုးဆွေတယောက်တခုခုကိုနားလဲသွားပါပြီဒါကြောင့်မလို့ဦးလေးပြန်ရအောင်ပြကျွန်တော်ကြောက်လာပြီလို့တုံ့ပြန်စွာပြောလိုက်ပါတယ်အဲ့ဒီခါမှာတော့ဆရာဖြစ်တဲ့သူကနေပါအောင်ဆိုပြီးတော့သူ့ပါဆက်ကဂါထာလို့လို့အရာများကိုပွားစီပွားစီနဲ့ထက်ရွတ်ပါတယ်အဲ့ဒီအချိန်ကျမှမိုးဆွေရားနေတဲ့အပုံနဲ့ညီလဲထူးဆန်းစွာပျောက်ဆုံးသွားပါတယ်မိုးဆွေတယောက်စိတ်ထဲကလည်းကျွန်တော်ဘာမှမလုပ်ပါဘူးကျွန်တော်ကဘာစစ်ဖြစ်မလဲဆိုတာကိုလိုက်ပြီးတော့စွန့်စစနဲ့ကြည့်ချင်လို့လိုက်လာတာပါကျွန်တော်ဘာမှမလုပ်ပါဘူးလို့စိတ်ထဲကရည်ရွယ်ဆူတောင်းနေမိပါတယ်။အောက်ကူတူးနေတဲ့သူသုံးဦးကတော့အယိုးစုီနာကနေရွှေတင်းကားပြားသုံးပြားကိုရလာပါတယ်။အောက်ကူကိုပုံမပြစ်ပြန်ပြီးတော့မြေဖို့လိုက်ပါတယ်။အဲ့နောက်မှာတော့ဆရာဖြစ်တဲ့သူကဂါထာကိုရွတ်ပြီးတော့အဲ့နေရာကနေလေးယောက်သားထွက်ခွာလာခဲ့ကြပါတယ်။ဦးလေးဖြစ်တဲ့သူကတော့ရွှေတင်းကားသုံးပြားပဲရတာကြောင့်တိတ်ပြီးတော့မကျေနပ်ပါဘူး။ဒီလိုစကားတွေပြောပြောနဲ့အိမ်ပြန်လာခဲ့လိုက်တာရွာနာကိုရောက်လာပါတော့တယ်။ရွာလေးကိုဝင်ကားနေရနဲ့ဦးလေးနဲ့ပို့ဆရာကြီးတို့စကားတီတိုတီတိုပြောဆိုနေကြပြီးတော့နှုတ်ဆက်လန်းခွဲလိုက်ပါတယ်။အင်းရောက်တဲ့အခါမှာတော့အားလုံးတိုင်ပင်ထားတဲ့အတိုင်းအတော်ဖြစ်သူမသိစီရန်အတွက်တော်ရဲမှပြန်လာပြီးတော့ရောက်တဲ့အရာစကားများကိုပြောဆိုပါဟန်ဆောင်နေလိုက်ပါတယ်။အချိန်ကလူကိုမဆောင်ပါဘူး။ညနေနေဝေးချိန်ကိုပဲရောက်လာပါပြီ။တနေကုန်တော်ရဲလျှောက်သွားရအုတ်ဂူရီမြင်ရနဲ့ဆိုတော့မိုးဆွေတယောက်စိတ်မတန်တတန်ဖြစ်နေပါတယ်။စိတ်လက်ပေါ်ပါစီရန်အတွက်ခြေလေးတန့်ဆင်ပြီးတော့ရေမိုးချိုးပါတယ်။ရေချိုးပြီးအိပ်ဖို့ပြင်ကားသားရှိသေးတယ်။နှာခေါင်းထဲမှာအုတ်ကူတူးစင်ကရခဲ့တဲ့အပုန်နဲ့ကြီးကလှိုက်ခနဲဝင်လာပါတယ်။ဘလုံးမှတိမိခန့်နေတဲ့အစုံဦးလေးဖြစ်သူကိုတက်တဆိတ်နှိုးလိုက်ပါတယ်။ပြီးတော့အချောင်းစုံကိုဦးလေးကိုပြပြလိုက်ပါတယ်။မိုးဆွေနန်းနေလို့ပြောတဲ့နေရာကိုဦးလေးကလိုက်ကြည့်ပြီးတော့သူ့မှာဘာအနှံ့မှမရကြောင်းမနှံ့ကြောင်းပြောလာပါတယ်။နောက်ဆုံးမိုးဆွေတယောက်လည်းသူ့ရဲ့နှာခေါင်းထဲမှာအပုန်နဲ့ကြီးကဆွဲနေရဆိုတဲ့အကြောင်းအခုချိန်ထိလည်းအပုန်နဲ့ရတယ်ဆိုတဲ့အကြောင်းကိုထက်ခါထက်ခါပြောရင်းနဲ့သူတယောက်တည်းအနံ့ရတဲ့နေရာကိုလိုက်ရှာဖို့အတွက်တွေးလိုက်ပါတယ်။
ဥလေရတော့ပြန်ပြီးတော့အိတ်တော့ပါပြီ။မိုးဆွေတယောက်အနံဆိုးကြီးကြောင့်ကုတိအိတ်လို့မရသေးပါဘူး။နောက်ဆုံးအိတ်လို့မပြောမဲ့အတူဆိုပြီးတော့လက်ဆွဲတော်ဓမြောင်နဲ့မိအိမ်ကိုယူပြီးတော့အနံ့လာရနေရကိုရှာဖွေလိုက်ပါတယ်။ဆူရွာလာတဲ့လူသေးကောင်ပုံနံကြီးကိုအန်ချစ်ခံရင်းအနံ့လာရနေရကိုအမောင်ထဲမှာတကူရဲကြောက်ကြောက်နဲ့လိုက်ရှာနေပြီးပါတယ်။အနံ့များရဲ့အပြင်းဆုံးထွက်ပေါ်နေတဲ့နေရာကိုရောက်တဲ့အခါမှာတော့မိုးဆွေတယောက်လက်ထဲကဒါးကိုချက်ချက်ပေါင်းဆုပ်ထားပြီးအသင့်အနေထားပြင်ထားပါတယ်။တိတ်ဆိတ်နေတဲ့အမောင်တို့ထဲမှာမိမိရဲ့နှလုံးကုန်သံကိုပင်အတိုင်းကြားနေရပါတယ်။စိတ်လုံရှားလုံးလာကြောင်းနှလုံးကတာမန်တစ်ပူပြီးခုန်နေတယ်လို့တွေးမိနေပါတယ်။မိရင်ရဲ့အလင်းကိုအားကိုပြီးတော့အမောင်နဲ့အနံ့လာရအောင်ရှာနေမိပါတယ်။တနေရာရောက်မှာတော့အပုံနဲ့များလှိုင်းလှိုင်းထွက်နေတဲ့စမြစ်ကိုမိုးဆွေတယောက်မြင်သွားမိပါတယ်။အဲ့နေရာကသူ့ထင်ထားသလိုတရေလည်းမဟုတ်လူလည်းမဟုတ်တတဝါလည်းမဟုတ်ပါဘူး။နေလေကအလောင်းတူခဲ့တဲ့ဂေါ်ပြားနဲ့ပေါက်တူဖြစ်ပါတယ်။အဲ့လိုတွေးလိုက်စင်ပါပဲမိုးဆွေရဲ့နောက်ကနေတစုံတယောက်ဖြတ်ပြီးသွားသလိုခံစားလိုက်ရပါတယ်။အေးများတဲ့လေတစ်ချက်ကမိုးဆွေအနေနဲ့ဖြတ်သွားလိုက်တာကိုမိုးဆွေခံစားမိတာပါ။အဲ့ဒီလေကြောင့်လားတော့မသိပါဘူး။မိုးဆွေရဲ့လက်ထက်ကမိငယ်ကတော့ငြိမ့်သွားပါတယ်။ပြီးတော့ပတ်ဝန်းကျင်ကမှောင်တိဖြစ်သွားပါတယ်။တစ်စက်ထဲမှာပဲအပုပ်နဲ့နေရပိုးပြီးတော့ပြင်းထန်လာပါတယ်။မိုးဆွေတယောက်သူဘာမှမလုပ်ဘူးတောင်းပန်ပါတယ်အမြပေးပေးပါတယ်စသဖြင့်အမြတန်းနေပေးနေပါတယ်။အိမ်နောက်အိမ်လေကားရှိတဲ့နေရာကိုမှန်းပြီးတော့ပြေးထွက်လာခဲ့ပါတယ်။လမ်းကတော့စံတဝဝနဲ့ဘာမှမမြင်ရပါဘူး။မိုးဆွေတယောက်လက်ထက်ကဓာတ်ဟိုသာကင်ဆုပ်ထားမိပါတယ်။အဲ့လိုစံတဝဝနဲ့အိမ်မုံမှန်းပြီးတော့တက်ပြေးပါတယ်။ဘုံကနေဆိုမိုးဆွေတယောက်ချော်လဲမိသွားပါတယ်။သူချော်လဲတာကတာမန်လိုချော်လဲနေရမှာမဟုတ်ပါဘူး။သူ့ရဲ့ခြေထောက်ကိုတစုံတယောက်ကနောက်ကလိုက်ဆွဲနေတယ်လို့ခဏခဏချော်လဲနေရပါဘူး။မိုးဆွေတယောက်ပြန်ထားလိုက်ခြေထောက်ကိုအရာဝတ္ထုတစ်ခုကပြန်ဆွဲလိုက်နဲ့အကြိမ်ကြိမ်လဲကျနေရင်းနဲ့နောက်ဆုံးမိုးဆွေတယောက်လှုပ်တောင်မလှုပ်နိုင်တော့ပါဘူးစိတ်ထဲမှာလည်းမောင်မောင်မင်းမင်းမှလူတယောက်ကသူ့ကိုဆွဲနေတယ်လို့ခံစားနေရတာကြောင့်တတော်ကိုတုံလုံးချောက်ချားနေမိပါတယ်မိုးဆွေတယောက်အသက်ထွက်လို့မတက်ကြောက်ရွံ့နေတဲ့အဆုံးမှာတော့ဟေ့ဘသူလဲဆိုတဲ့အတန်းအိမ်မောကနေကြားလိုက်ရပါတယ်ပြီးတော့ဓမီရောင်အလင်းတန်းတစ်ခုသူ့ကိုပေါ်ကြားလာပါတယ်အဲ့ဒီခါမှာတော့မိုးဆွေတယောက်ကျွန်တော်ပါမိုးဆွေပါလို့ဩပြောလိုက်ပါတယ်ဦးလေးဖြစ်သူလဲအိမ်မောကနေပြေးဆင်းလာပြီးတော့ဒံယာဘလက်ဘွားနဲ့တဲများပီနေတဲ့မိုးဆွေကိုအိမ်မုံတွဲခေါ်လိုက်ပါတယ်။အိမ်နေညာတူကြီးနှစ်ယောက်အကြောင်းဆုံးအပြန်လဲပြောပြီးတော့စကားပြောရင်းနဲ့ပဲမိုးလင်းခဲ့ပါတယ်။မနေ့မိုးလင်းတဲ့အခါမှာတော့အတော်မသိစီပဲနဲ့ဟန်မဖြစ်နေခဲ့ပါတယ်။မိုးဆွေရဲ့နားထဲမှာတော့ညာတူကြီးလေးပြောပြခဲ့တဲ့အကြောင်းအရာကိုထက်ခါထက်ခါဆွဲနေပါတယ်။တူကြီးလေးပြောတာကတော့ငါကသူ့ပိုင်တဲ့ဒင်းကားပြားသုံးပြားကိုယူလာမိလို့ဒင်းကမကျေနဲ့လို့လိုက်လာပြီးတော့နှောက်ရှစ်တာဆိုတဲ့စကားပါ။မိုးဆွေတယောက်နားထဲမှာအချိန်ချင်းကြားအောင်ရင်းနေပဲအချိန်ဆွဲမနေတော့ပါဘူးအထုပ်ပိုးရီပြင်ပြီးတော့ဦးလေးကိုအကျိုးချောင်းပြောပြဒေါ်လေးကိုလည်းနှုတ်ဆက်ပြီးအိမ်ပြန်လာခဲ့ပါတယ်မိုးဆွေတယောက်မျိုးပြောက်ပြင်ရောက်ပြီးနောက်တစ်ပတ်ခန့်ကြာမှာတော့နတ်အုံရွာကနေတန်ချိုးစာများမိုးဆွေရဲ့ဖခင်တန်းကိုရောက်လာခဲ့ပါတယ်အကြောင်းကတော့မိုးဆွေရဲ့ညီဝမ်းခွဲရောဂါအထွေထူးမရှိဘဲနဲ့နှလုံးရက်ကတည်ဆုံနေကြောင်းနဲ့မိုးဆွေတို့နဲ့အတူအောက်ကူလိုက်တူးသူဆရာကြီးလည်းညီဝမ်းခွဲမဆုံးမီနေရခန့်ကဘလို့ဖျားနာခြင်းမျိုးများမရှိဘဲနှလုံးကြီးပြူကထိတ်လန့်ပြီးတော့တေးသွားတယ်ဆိုတဲ့အကြောင်းကိုတန်ကျိုးစာရောက်လာတာပါပြီးတော့ဦးလေးဖြစ်သူအိမ်မှာလည်းတ냐မှာကောင်းကောင်းမအိပ်ရပဲနဲ့ထိတ်လန့်စရာတွေကိုစတိုက်တွေ့နေရတာကြောင့်ရရှိလာတဲ့ဒင်းကားသုံးပြားကိုကြောက်လန့်ပြီးတော့သူ့နေရာနဲ့သူပြန်ထားပြလိုက်တယ်ဆိုတဲ့အကြောင်းကိုရေးသားထားတဲ့စာပါတော်ပါသေးတယ်မိုးဆွေတယောက်ကံကောင်းထောက်မှစွာနဲ့အိမ်ကိုပြန်အောင်လာလို့ပါနှမသာဆိုရင်တော့မိုးဆွေတယောက်တွေးတောင်မှမတွေးရပါဘူးဟုတ်ကဲ့ဇလန်းလေးရတော့ဒီမြောက်ပါပါခင်ဗျ